ွေကောက်ပွဲမှာအနိုင်ရတဲ့ဘင်္ဂလားဒေ့ဝန်ကြီးချုပ်ရှိတ်ဟာစီနာထံကိုဝမ်းမြောက်ကြောင်းတဝန်လွာပို့ချုံမှုကြီးမြောက်နိုင်ကပေးပို့ဂုဏ်ပြုတယ်လို့သိရပါတယ်။ဇန်နဝါရီ9ရက်နေ့ကပြုလုပ်တဲ့စစ်နှစ်ချိန်မြောက်ဘင်္ဂလားဒေ့နိုင်ငံရဲ့အထွေထွေရွေးကောက်ပွဲမှာတောင်ပြုတ်ကမ်းမြို့အနိုင်ရခဲ့တဲ့ဘင်္ဂလားဒေ့ဝန်ကြီးချုပ်ရှိတ်ဟာစီနာကိုဂုဏ်ယူဝမ်းမြောက်ကြောင်းပို့ချုံမှုကြီးမြောက်နိုင်ကပေးပို့ခဲ့တာပါ။မြန်မာပြည်သူပြည်သားတွေနဲ့မြန်မာအစိုးရကိုယ်စားမကြာမီကပြုလုပ်တဲ့ဘင်္ဂလားဒေ့နိုင်ငံထွေထွေရွေးကောက်ပွဲမှာအဝါမီလိဂ်ပါတီကတောင်ပြိုကမ်းမြို့အနိုင်ရတဲ့အတွက်မိမိအနေနဲ့ဂုဏ်ယူဝမ်းမြောက်တယ်လို့ဝန်ကြီးချုပ်ရှိတ်ဟာစင်နာကိုပေးပို့တဲ့တောင်းလွှာမှာဗိုလ်ချုပ်ကြီးမြောက်လန်ကရေးထားပါတယ်။ဘင်္ဂလားဒေ့နိုင်ငံမှာအဝါမီလိဂ်ပါတီပေါ်အပြတ်အသတ်ထောက်ခံမှုဟာရှိတ်ဟာစင်နာနဲ့ပြီးခဲ့တဲ့ဆယ်စုနှစ်အတွင်းသူ့ရဲ့ခေါင်းဆောင်မှုပေါ်မှာဘင်္ဂလားဒေ့ပြည်သူတွေရဲ့ယုံကြည်မှုကိုထင်ဟပ်စေတယ်လို့မြောက်လန်ကဆိုပါတယ်။ဦးနှစ်ဖက်အကျိုးရှိစေဖို့နဲ့လာမယ့်နှစ်တွေအတွင်းနိုင်ငံပြည်သူတွေရဲ့အသက်မွေးဝမ်းကြောင်းလောက်ကန်နေဖွံ့ဖြိုးလာစေဖို့အတွက်ရှင်းစွဲချစ်ကြည်ရင်းနှီးတဲ့ဆက်ဆံရေးနဲ့အပြန်အလှန်ပူးပေါင်းဆောင်ရွက်မှုတိုးမြှင့်ရေးရှိတ်ဟာစီနာဘင်္ဂလားဒေ့အစိုးရနဲ့အနီးကပ်ဆက်လက်လက်တွဲဆောင်ရွက်ဖို့မျှော်မှန်းတယ်လို့သူကပြောပါတယ်။ရှိတ်ဟာစီနာအနေနဲ့ကျမ်းမာဒုက္ခရပြီးပျော်ရွှင်ချမ်းမြေ့ကအနာဂတ်မှာကျိုးပန်းမှုတွေအောင်မြင်စေဖို့မိမိစံနာပြူကြောင်းလဲဝေကြုံမှုကြီးမြောက်နိုင်ကပြောပါတယ်။တိုက်ခန်းလေးပေါ်အကြမ်းဖက်ဖြိုခွင်းမှုနဲ့မဲပေးသူဥယျာဉ်နေပါခဲ့တဲ့ဘင်္ဂလားဒေ့ရွေးကောက်ပွဲမှာလက်ရှိဝန်ကြီးချုပ်ရှိတ်ဟာစီနာကပစ္စမသက်တမ်းအတွက်အနိုင်ရရှိခဲ့တာဖြစ်ပါတယ်။လက်ရှိဘင်္ဂလားဒေ့နိုင်ငံရဲ့အကြီးဆုံးအတိုက်ခံပါတီဟာရွေးကောက်ပွဲကိုတပိတ်ဖောက်ထားတာဖြစ်ပါတယ်။အခုရွေးကောက်ပွဲကိုဘင်္ဂလားဒေ့ရဲ့အကြီးဆုံးအတိုက်ခံပါတီကလည်းဝေရောက်ရှင်ပြန်ခြင်းမပြုဘူးလို့သိရပါတယ်။ရှိတ်ဟာစီနာဟာဘင်္ဂလားဒေ့လွတ်တော်မှာ60ရာခိုင်နှုန်းအထက်ဦးဆောင်ခဲ့ပြီးတော့သူရဲ့ပါတီသူနဲ့ညောပေါင်းပါတီတွေကလည်းနေရာတူးတူးမှာအနိုင်ရရှိခဲ့တာဖြစ်ပါတယ်။ရှိတ်ဟာစီနာဟာအခုဆိုရင်ရွေးကောက်ပွဲမှာအနိုင်ရရှိတာဟာ၅ကြိမ်ကျော်ပြီလို့သိရပါတယ်။